အလုံးမင်းမင်္ဂလာပါရှင်ဒီနေ့မှတက်ဆက်ပြမယ့်ဇာတ်လမ်းလေးကတော့စာရေးသူရှာစကနေရေးသားထားတဲ့ရှောင်းတဆောင်းနဲ့ကြောင်နဲ့ရှင်သူစာဆွဲဇာတ်လမ်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပြမှာဖြစ်ပါတယ်။ဥစဉ်ရောမယိုးမယင်းလို့ခေါ်တဲ့အထက်တန်းစာမျက်နှာဖြူအရာရှိကြီးရဲ့အပန်းဖြေလေးရှိရဲ့ကလပ်ကညနေတိုင်းထိုကလပ်မှာရှိကူးချင်းဘီယာဆုပ်ချင်းအမှုပြုလုပ်လေးရှိပြီးမိမိပိုင်ကားနယ်လေးနဲ့ပြန်လေးရှိပြီးတော့ညပိုင်းမှာခက်ခဲတဲ့အမှုတွေရဲ့တဲလုံစားရှောက်ဖွေခြင်းအမှုကွင်းဆက်တွေကိုဖော်ထုတ်ခြင်းနဲ့စာအုပ်ဆိုင်ရာနိုင်ငံခြားရောက်လာတဲ့စုံတော့မဂ္ဂဇင်းတွေကိုဖတ်ရှုရင်သူ့ရဲ့စေးတံကိုမှိန်လေးရှိတယ်။စုံတော့ကြီးဥစဉ်ရောကထုံးစံအတိုင်းပဲကလကအပြန်တယောက်ထဲမိမိရဲ့ကားလေးကိုမောင်းရင်လမ်းစားပြောင်းနေတဲ့ကြောင်နဲ့ရှင်သူစားမြေအောက်ခိုင်းရဲ့အကြောင်းစဉ်းစားနေတယ်။စုံတော့ကြီးကကားမြောင်နဲ့ထိုးပြီးတော့ကိုယ်တိုင်ဆင်းပြီးဝင်တကောက်ဖွင့်ပြီးတော့ကားကိုရောင်နဲ့ရောကားအောင်မောင်းသွင်းလိုက်တယ်။ခြံဝန်းထဲမှာမောင်းနေရကြောင်းလှနိုင်တမီအသေးစားလေးကိုအကူပြုတ်ပြီးတော့အိမ်လေးကတဲ့ပေါ်ကိုတက်လိုက်တယ်။တပီးကျော်ရန်ကနာပြုတ်နေကြအလုပ်တွေရောတပီးကျော်မရှိချင်းဦးစင်ရောကိုတိုင်တယောက်ထဲလှုပ်ဆောင်ရလေရာအဖော်ရှိချင်းအာနိတင်ကိုလည်းတွေးတော့မိလိုက်တယ်။စုတော်ကြီးဦးစင်ရောဟာဝိုင်းစုတော်ကြီးပြီပြီတတိကိုလွန်စွာထားတဲ့လေရာအခန်းတကောက်ဖွင့်မဝင်ပြီလက်ရချီရရောစစ်စေးသေးရဲ့ချီရလက်ရရင်မှာပကတိတိုင်ချိုးရင်းမှုမရှိတကားရက်ကိုအတာတွန်းပြီးတော့အထဲကိုဝင်လိုက်တယ်။ဦးစင်ရောမျက်နာဘက်ကိုအေးကနေခန်းစားမှုခန်းစားလိုက်ရတယ်။အိတ်ခဲတကားတိုင်မှာကတ်ထားတဲ့မိခလုတ်တွေကိုဖွင့်ပြီးတော့ဒူးထောက်မောင်းတိုင်အနေထားနဲ့အချိန်ကိုအကဲခတ်လိုက်တယ်။အခန်းထဲမှာလွန်စွာတောက်ပြောင်လာတဲ့မျက်လုံးခြောက်တော့ကဦးစင်ရောစိုက်ကြည့်နေရဲ့အားလုံးကအနှက်ရောင်တွေဖြစ်နေရဲ့စုံတော့ကြီးမချင်မရဖြစ်သွားပြီ။ကြောင်စုပ်တွေလို့អော်ရင်တနက်မောင်းထိတ်ခလုတ်ကိုဆွဲဖြုတ်လိုက်တယ်။၃ယောက်ကလင်းမြန်စွာနဲ့စုံတော့ကြီးဘက်ကိုခုံအုပ်လိုက်တယ်။စုံတော့ကြီးမုံစုတူထောင်အနေထားရွှေ့ရှောင်လိုက်ရင်ခေါင်းပေါ်မိုးလာတဲ့ကြောင်တနက်တင်နဲ့လွှဲရိုက်လိုက်တယ်။ကြောင်ရဇပွဲပေါ်ခုံတက်သွားလျာဇပွဲပေါ်စာအုပ်တွေပြန်ကျဲကုန်ပြီးဇပွဲမှာတင်လာတဲ့မှန်ပလူအချို့ဟာကြာကွဲကုန်တယ်။ဇပွဲပေါ်ကနေကြောင်ရမန်းဖီးပြီးဦးစင်ရောကြည့်နေရဲ့။စုံတော့ကြီးကကြောင်တုံးကောင်ကလျက်တပြက်တနက်မောင်းခလုတ်ကိုနှိတ်ချလျက်တနက်တန်တော့ဟိမ့်ထွက်သွားတယ်။ကြောင်ရဲ့မန်ပီပေါ်မှာထူးဆန်းလာတယ်။ဦးစင်ရောတနက်မောင်းမဖြုတ်လိုက်ရပဲအောက်ကိုပြုတ်ကြပြီးတေသွားတဲ့ကြောင်ကြည့်ပြီးအံအားသင့်နေစင်ပါပဲ။ဦးစင်ရောရဲ့ခေါင်းပတ်တကားပေါင်တာအရေးတစ်ခုထိုးလာတယ်။ဦးစင်ရောလည်းဗျာအချိန်မတော်ကြီးကြောင်ရင်းနဲ့လိုက်တက်ပြီးကစားနေရတယ်လို့အမြင်မတော်တော့လဲတခါတည်းရင်ဘာနဲ့ပဲဖြစ်ဖြစ်လိုက်တန်းပြေးတဲ့ကစားရတာပဲဗျအခုဟာအသက်နေနေတော့နီးတယ်လို့ပဲထိုအရေးပိုင်ရှင်ကအခန်းထဲကိုတလှမ်းချင်းဝင်လာပြီးဦးစင်ရောစပွဲပြားကလတ်ထိုင်မှာဝင်ထားရင်စီဂရက်ကိုမီးညှိဖွာချလိုက်တယ်နေုံဗျကြုံကြောင်သေးတွေရှင်းလာအောင်မယ်စုံတော်ကြီးဦးစင်ရောကကြောင်သေးတွေကိုလက်အိတ်ဆွထားတဲ့လက်နဲ့ကမ်းပြီးကျိုးနဲ့ချီလိုက်လေတယ်သွေးတွေထွက်ပြီးတင်းနေတဲ့ကြောင်လန်လုံးစစ်စေးလိုက်တယ်ထို့နောက်မိဖို့ပဲမျက်နှာချက်ပေါ်ကကြာတည်ရဲ့ကြောင်စစ်ဆေးလိုက်ရ။ကြောင်ရဲ့လက်ပြင်ကြောင်မှာထောင်းမီးများတစ်ခုစိုးဝင်ပြီးတော့သွေးအင်းငယ်ဆို့ပြီးတော့တည်နေရဲ့။ကြောင်တိနကောင်ခြံပေါက်ကိုထပ်သွားပြီးတော့ခြံနဲ့မနီမဝေးအမိုက်ပုံတွေကိုပြစ်တင်လိုက်တယ်။အိမ်ပြန်ရောက်လာတဲ့အခါမှာတော့အတော်ပဲခမည်းရောက်လာတာ။ခမည်းရဲ့ထောင်းမီးများလည်းတဲ့ပါဗျာ။လက်ပြင်တက်တဲ့ကိုတန်းနေရပဲ။အင်းကျုပ်လဲအယုံပေါ်လာနဲ့ခမည်းပဲလှည့်လာတာ။ဒီနားရောက်တော့ခမရကြောင်ရင်းနဲ့စော့နေရတဲ့အตาရက်ကြည့်နေသေးတာ။ဒါမဲ့ဒီတက်တော်ဝါရအတော်လွန်လာလို့ကြုံလည်းမနေနိုင်လို့ပညာသုံးလိုက်ရတာ။ဦးစင်ရောစီလာပြီးတိုက်ခိုက်တဲ့ကြောင်ရင်းကတော့ကတိုးကြောင်နဲ့လို့ခေါ်တယ်ဗျ။အလုံးအထည်ကြီးရဲ့နှာခေါင်းကြည့်ပြီးအစွဲနဲ့လက်သက်တွေရှိတယ်။နောက်ပြီးအရေးကုန်ပါတယ်။ဒီကြောင်ကတိုးနဲ့ကိုတော့ပုံတောင်ပုံညာဘက်မှာတွေ့ရတတ်တယ်။ तू ကအစိတ်ရှိရမွေရောမှာတစ်ချက်တည်းရိုက်ပုံနိုင်တာ။အာယုံကျော်စွန့်အင်ထက်မြက်ပြီးတော့အတန်အော်မီယာမှာစူးနေတယ်။ဒါမဲ့ဒီကြောင်တွေကိုကြောင်နဲ့ရှင်သူနာဆွေးကြွေးထားလို့ကြောင်ဝင်မအော်ပဲတကီးကီးနဲ့ဖြစ်နေတာလူသူတော်ကြီးပြောမှပဲသိရတယ်တောဟာလွန်စွာနဲ့ဆိုင်လာတာကြောင့်ဘေးဝဲရတွေကလမ်းပြောင်းနေတယ်ကရင်ရရှေ့ရသူ့ရဲ့ကရင်သားစုနဲ့တူရင်လမ်းထွင်ပြီးတော့သွားလိမ့်ရဲ့သူ့နောက်ကစုံတော့ကြည်နဲ့ရောင်တဆောင်းကမမှန်လိုက်နေရဲ့ရှောင်းတဆောင်းကရိုးမတော်ရဲ့မှာရှမ်ပူးလူနဲ့အတူရိုးမစရာရက်သိစေခင်ဗျာတော်ရပညာရောတွားရောက်တင်ကြခဲ့ပေါ်ပြန်လဲအမှတ်ရနေရဲ့မကြမီမှာမီးရောင်လက်လက်လေးတွေ့ရတဲ့တစ်ပင်တစ်ပင်နာကိုရောက်လာတယ်။ထိုတစ်ပင်ပေါ်မှာမီးရောင်မမိန်တွေ့လျာရှောင်းတဆောင်းကကရင်ယူရက်ခိုင်လေးရဲ့
Kenyang yo tepi mau dasi eh, tepi mau cuci cawan aku jalan eh. Kek songdau dia hienda, songdau dia usang yang ada yue jine kesa, papa sa tepi mau datua ling eh. Tuna kenyang ya, mido ku mau lai piya tepi mau datua eh. Xiao de zao zhu gai lui bi, sui ma tepi, lui zao miao lu, papa sa ne, lin sen ye zeng gen tei ku, qi song piao piya dali eh. Songdau dia usang yang ada yue jine kesa, papa sa tepi mau datua ling eh.想得早，对差几里，大门路大妈后把的拉出来，等底下谁个混里面？给人铺上土料，锅巴快菜，想得早几位用里里耶？林生的妈咯，林生是阿弟啊，这配着送到三顶布帽呢，想得早也得被路布里的要扒拉耶。走到张那些都在他那这个偷懒木拉给他，木所以阿兰瓜大妹。Afrika jauh nanti Malaysia ni ane tu nabi. Tanah jauh Malaysia, jauh ke lumia ni aku dah lupa bila. Jauh kali, kau yang aku ni sura saatnya bukan aku dah gaya. Di kawan musuh tu ye sura, bobi hancur awak. Awak yang luar ya, ni datang ni lahir lu tengah. Bawang je ya, di sana jauh ni ya. Tapi tetapi, bosan juga kau nak kau, lincah bawa awak pergi ni ye. Kau ini ubu saya, tu lalu cemi, ni ada o.在哪里？头脑都是人生头呢，特别毛真没，独立就飘来的。伢一看皮带多，伢脱多一单，黑多里，但熬着了，伢俩一单米拉呗，一包熬过晚太呢，来得太好笑来。都要嘛，伢听嘛，一下子哭罢了，吐一下，脸被抹完了。天没大，一样高呢，伢个三也对阿西，路二里三也不高呢。路二里没嘛在啊，林北梅达沙边啊，林北梅达沙边，没嘛在哟边，是要用的上路啊，我们沙那边，你也太阳看的。路多要的上啊，表明不老不老沙呢，沙顶不毛几位，比地站呢，收到这五星油啊，没也得也米三呢，跟人嘞林北达米包，人嘞来土高呢，路不里啊嘞，人人嘞卡，晓得上啊，乐家边来打架。老太啥都没表得也咋，路不里啊，应当没事耶，路不里撇大家撇里耶，头前路单都单位，不必要咋来呀？米肉就有干没，水煮下来要咋里要对锅盖呀罗嘛，龙虾倒点来，米肉干要咋那块，乌汤要咋食要看对来呀？都说啊，西乡个呀乌肉扛不埋越呀，头那大爷皮纹的没么表示要嘞，西乡个呀乌肉就不要摊来咋里耶？都说啊，土生米水生的乌龟啥人会生哪只？水好能生的乌龟啥人会胎？牛都没人闹嘛了，小马鱼赶来来，一破里要过对呀呗，土破里闹嘛，但嘛它再没呀嘞，那谁叫东山老师耶？路来路远谁要看啊？土里的故事呢？毛毛谈干你路考嘞，陪伴嘛对真哪呗？来归他嘞，土里干你呢？这两件少哪嘞？人鬼嘛，龙山下八月初三来，六月大月闹那嘛，火神的天来，男神我扫土库追来呀！火神嘛，木然是要天咪，天大路数嘛嘞，但嘛都开来，火到天会劈炸嘞。男神不话路数啊，身为三位高男又对西亚拉家认得你诶，送到这五神窑呢，路都要要得上路啊，门门路呢都要得来接你家嘞。送到这门不路那前面，啊，到那里没嘛外表，怕你走不路里路里在么丢，都会杀他，会杀嘞，但没有外表，到土家来。王爷听到干呢，龙山芝麻腊八味，谁生的？谁好乌鱼的苦，来不嘛对面，土来哦，腊八说生哪里耶？来不嘛，谁好会杀的会他嘞，来也毛你呀哇，你打算来有毛你耶？土里的老百姓，路旁当这些的，喇叭的明目标里有对来呀？都是为的为啥的嘛？他们那么好，是米路考的，印度标来为啥呢？看我们家，他们没在为啥没有撇里的？土欧虽然闹难嘛，都让阿爸变，路底下开始里的，上得来巴里的，都让闹嘛了，里人拢来的，就是有那个和不是没对面。我家平阿外呢，里面是阿祖呢睡的，土就是有钱的姑妈，芝麻腊月，你也唔要来的，就那有钱，那有便宜的，就那有钱，那有嘢，拎得平嘛，
ချင်းသေးတွေလက်ထောက်ထိုင်တယ်လို့ရှိပြီမျက်လုံးနှလုံးမှာရှည်တက်တယ်哦ကြည်နေပေါ့နှုတ်ခမ်းမွေးတွေမှာလည်းရှည်လျားပဲဘလို့တက်စင်တာရဲ့ဆိုလို့မမန်းဆနိုင်လာအောင်လက်ရမြောက်လာတယ်စီးကြွားချက်ညီစွာနဲ့တောင်းနေကြည့်တယ်ညတကောင်ရဲ့အချိန်မှာထူးဆန်းအံ့ဩပွဲကြောက်ခမ်းမ်းလေးလေးအခမ်းအနားမျိုးတန်းစီပြီးတော့ဆင်နွှဲနေတယ်အဲ့အချိန်မှာလူအုပ်လူတန်းရာကလင်းမြစွာလှုပ်ရှားပြီးတော့မိတုတ်တွေလည်းနှိမ့်တက်လိုက်ကြတယ်။မြင်ကွင်းမှာလင်းထိတ်နေရတဲ့မှောင်မိုက်သွားတာကြောင့်ရုပ်ရှင်ကကောင်းနေစဉ်မိပြက်သွားတယ်လို့ခံစားလိုက်ရတယ်။သို့တော့ဒီအတိုင်းမနေပဲလေးချွန်းတန်းလို့လို့ကြားလိုက်ရတယ်။စုံတော်ကြီးကလင်းစင်ပေါ်ကအလာတင်မီအိမ်မိန်ပြပြလေးကိုမှုတ်စေလိုက်တယ်။လေးချွန်းတန်းတွေနဲ့အတူကျင်းအောင်ရိုက်တန်းတွေကိုကြားရပြီးတရွက်လေးတိုးတန်းတွေကိုလည်းကြားလိုက်ရတယ်။လူသူတော်ရောက်တဲ့ဆောင်ကရှိမိပြီးတော့အားလုံးအစင်သက်ဖြစ်ဖို့ပြောကြလိုက်တယ်။စကားမဆုံးသင့်ခင်မှာပဲ။လေးကျုံတန်းနေစတိုက်ကြရပြီးတော့လင်းစင်ပေါ်မမဲတတဝါရရောက်လာတယ်။မလုံနဲ့ထိုးဝိုင်းထားပြီ။အတန်အော့အော့နဲ့ထွားကြမိဝုတ်ရုံအနက်ကိုခြုံလာတဲ့လူလေးယောက်ကလင်းစင်ပေါ်ကိုထရွက်ချန်ရောက်လာပြီးတော့ရောင်တဆောင်တို့လူစုဝိုင်းထားလိုက်တယ်။ကရင်ဖိုးဆန်ကဒူးလေးကိုလှည့်ပြီးဖြုတ်လိုက်ရာရှေးစုံးကဝင်လာသူရဲ့ရှင်ဘက်ကိုစိုက်ဝင်သွားတယ်။ထိုပုဂ္ဂိုလ်အော်တန်မှာစူးရှလာတယ်။စာတင်ဘူးမောင်ကတနက်နဲ့နောက်လူရိုက်လိုက်လေရာထိုလူကစာတင်ဘူးမောင်ကိုဖမ်းချုပ်ပြီးကန်ထက်လိုက်ရာတိုက်ပွဲအတွေ့အကြုံရင့်ပေါ်ရတဲ့စာတင်ဘူးမောင်ကပြန်လုံထွေးပြီးလင်းစင်ကျမ်းမြုံမှာလုံထွေးပြီးတော့အသက်လူနေကြတယ်။မကြမီမှာထိုပုဂ္ဂိုလ်ကစာတင်ဘူးမောင်ရဲ့ခြေကန်ချက်ကြောင့်အောက်ကိုရောက်သွားလေရဲ့။ရောင်တစောင်းနဲ့စုံတော့ကြည့်ဥစဉ်ရုံနဲ့တွေ့တဲ့လူမဲမဲနှစ်ယောက်မှာခပ်ပြော့ပြော့တွေဖြစ်ပေါ်ရတယ်။ကြကြမနှွေးလိုက်ရပဲလင်းစင်ပေါ်မှာပျော့ခွေနေတော့တယ်လင်းစင်ပေးပါဝင်ချင်ရောညားတဲ့တွင်လာရောက်ဆိုင်နေတယ်မိတွေကလင်းစင်တော်ဝါကိုဆွဲလောင်နေပြီမိကိုမိတော့တွေကြမှာလူသူတော်ရောင်တစောင်းတို့မှာမိဟက်မခံရှိလေတရွှေရွှေရောက်လာတဲ့ညားတွေမှာရှောင်းတစောင်းတို့လူဆိုတော့ထိခိုက်မှုမရှိသေးထို့နောက်အတန်တကြီးတို့ကတစ်ပင်တွေချားရနေပေါ်ထွက်လာတယ်အတင်ရောက်တစောင်းအဖမ်းခံမှာကြောင်နေရှင်ကအံမတုပါနဲ့အသင်အသက်နှစ်မျိုးရင်အဖန်းခံပါစုံတော်ကြီးအားလျှော့လိုက်ပါဒါမျိုးရရန်ကုန်မဟုတ်ပေဘူးကရင်တင်တိုင်းတော့ကြောင်နှက်ရှင်တူစာအဖွဲ့ရဲ့ချက်တိုင်ဖြစ်တယ်လက်နဲ့ချပါအသင်နဲ့ကြီးရဆိုင်သွားပြီးရဲ့နာမီးလောင်မြန်နဲ့လင်းစိန်မှာကျိုးကျသွားပြီးတိတို့တစ္ဆာတွေကအောက်ခင်းမှာဖွာဆန်ကျဲနေရဲ့မီးလုံးမီးတောက်ကြီးတွေကအောက်ခြေမှာမီးဆွဲနေရဲ့ရှောင်းတစောင်းနဲ့စုံတော်ကြီးတို့ကလင်းစင်ထိုးထားတဲ့တစ်ပင်ခွာကြီးသုံးခွာမှာတွေ့ကပ်ပြီးစာတင်ဘူးမောင်လူပုလေးနဲ့ကရင်ဖိုးဆန်တို့မှာလင်းစင်အထက်တစ်ကနေမှာကပ်ပြီးမြောက်လွဲကြော်ရီလိုဖွေးခုံနေရတယ်။ကြောင်နှက်ရှင်ခါရကြောင်ရီနှစ်တလုံးလွယ်ကူလာတဲ့မြေအောက်ခါကြီးမဟုတ်ပေပဲအင်အားကြီးမားစွာနဲ့စနစ်တကျတိဆောက်ထားတဲ့မြေအောက်ခါကြီးတခုလို့စုံတော်ကြီးဥစဉ်ရောကမိမိအသက်ပေးအန်ရဲ့အတွက်စိုးရိမ်မကင်းရှိနေတွေးတော်မိပြီမိမိရဲ့ရင်ပတ်ဖေဘဲဆိုင်မှာဆွလွေတိုင်းထားတဲ့တနက်ကိုစမ်းတက်လိုက်တယ်။အချိန်ဘလောက်ကြာလဲဆိုတာခမန်းလို့မရချိန်ပါမဲမောင်လာတဲ့အစာအိတ်တစာသူ့ရဲ့ကိုအထက်ပိုင်းမှာလွှမ်းမိုးပြီးတန်မာလာတဲ့လူတစုရဲ့ညှဖမ်းခြင်းကိုခံရပြီးခတတတိမိတလို့ဖြစ်သွားတယ်။ရှောင်းတစောင်းတပင်ပေါ်ကနေပေနေစက်ကပြန်အောက်ဖက်ကိုတပင်ကိုလက်ထောက်ပြီးတော့အောက်ကိုခုံလိုက်လေရ။အောက်ကိုရောက်တဲ့အခါမှာလက်နက်ကိုစိန်နဲ့စောင့်နေတဲ့အဝင်းနဲ့ဝတ်ထားတဲ့ကြောင်နှရှင်ခေါင်းဝင်တွေရဲ့အလဲကိုရှောက်သွားလေတယ်။ရှောင်းတစောင်းကိုဝိုင်းထားတဲ့ကြောင်နှရှင်ခိုင်းသားတွေကရှေးရောက်ပုံစံဖြစ်တဲ့ဓာရီကိုခိုင်းပြီးတော့အသင်းဆောင်နေကြတယ်။လူသူတော်ရောက်တစောင်းမှာစိတ်လျှော့ပြီးတော့သူ့ဝိုင်းထားလူဆိုဖမ်းဆီးဖို့လက်ပြလိုက်တယ်။ရှောင်းတစောင်းကိုထမ်းစစ်မော်တင်ပြီးရဲ့နောက်ထုံနာမီတုတ်တွေလင်းလက်လာတယ်။စိုင်းချက်တန်တွေပေါ်လာပြီးတော့ဟိတ်ကျွေးမှုပြုကြတဲ့အတန်တွေလည်းကရင်တင်တိုင်းတော်ရဲမှာပေါ်လာတယ်။စာတင်ဘူးမောင်ကလက်နှစ်ဖက်နောက်ပြင်ရင်လက်ပြန်ကျူးထုတ်တာလေကိုစိတ်ပြက်လက်ပြက်ကြည့်ရင်ရှေးရတင်းကျက်စွာတုံနာမင်းထန်းစိတ်ပေါ်မှာတင်ထားတဲ့သူ့ဆရာစုံတော့ကြည့်ဥစဉ်ရောနဲ့လူသူတော်ရောင်တစောင်းတို့ကြည့်ပြီးတော့လိုက်ပါလာတယ်။ဘုံတန်တွေကတောကြီးမြေမြေထဲမှာဟိုတီရွေးရှာနေတယ်။မိတော့တွေရဲ့အလင်းရောက်နေရလဲတောကြီးပင်တွေရဲ့တရွတ်တွေထီအောင်လင်းနေတယ်။လူတန်းရဲ့နောက်ဆုံးပိတ်ဖြစ်တဲ့ကြောင်နဲ့ကြောက်စရုပ်ပါဘိန်းဝိုင်းနှစ်ခုကလည်းတင်တိုင်းတော့တည့်ရွက်စာတွေကြိတ်ချပြီးတဟီအီနဲ့မှန်းဆရာခက်ခဲအရက်တစ်ခုစီကိုရီညွှန်းပြီးလှိမ့်သွားနေလေတော့တယ်။ကြောင်နှက်ရှင်သူစားရဲ့လက်ထဲမှာကြားရောက်နေတဲ့ရောင်တစောင်းတို့အဖွဲမှာလွန်စွာတနာစပွဲကောင်းလာတယ်။ရောင်တစောင်းရဲ့ရောင်မှာပြေရော့ပြီးဖွာဆင်ကျဲနေပြီးရောင်တစောင်းရဲ့မျက်နှာဖြူဖြူလာလာမှာ
ลงซ้อนนี่เย่บีตู้รีเนี่ยทัดทัดเส้นหนาวนาราจ้าตู้วิเศษนาเร่เส้นเอจีเนี่ยพามิซาโรมาพอเส้นเจ้าสูบยันนี่บีเนี่ยล่ะสุจิมาเนี่ยเป็นละมาเทนตาเจนยี่ตีเร่ตู้ดอยยาวจะสร้างให้ปูเสมาหม้อให้หน่วยเนี่ยเจ้าเลี้ยไม่ใช่ยาหรอทุ่งเส้นไหลส่งดาวจีอุเซียวมาเลยเนี่ยน่ามาเกาเชียร์ไปบีเล็บยี่มาอัตันนี่เลี้ยมีเอาทงมาปาร์ไปปูเกมาสูบป่านนี่บีลงซ้อนใส่ไอ้หนีบอย่าเร่ แล้วนั่นพะลงเลยแล้วเปลี่ยนจุดตัวขนาดจ้าหันจะดูเปลี่ยนยังจ้าหน่วยเนี่ยปองยาเลยส่งดาวซาเต็มบูมามาเนี่ยน่ามาผู้ยาวมีตู้เย็นไม่เย็นยังลงมาปูบีไม่เย็นลุทิยาเลยตู้ต้องยาวตาสีหนาวแดงสีบีสีเหลืองจุดเดียวเท่านั้นโตหนาวแข็งยาบีทุจูซาวรอสินตูซาเนี่ยไม่คนเลยค่ะจ้าวอยู่วิกันเท่านั้นเช้าเดี๋ยวสาวว่าสินตูซา โชว์มือพี่เด็กนั่นไม่เหม็นหรอกลาไปไม่มาเปลี่ยวสู้ใส่จีไรเด้ฉันดูซาเลยสู้ๆเย่จีบีแต่เป็นชาบีอ่ะแค่มาสาวเลยอ่ะเนี่ยตัวมาเอกลัดทำแบบกูแต่เลี้ยจีเลี้ยมีงูมังนี่เชียวแต่ยาวไว้เจ้าเนี่ยฉันดูซางูมังบุกเหลียวงาจะดีๆใหญ่เลยอ่ะตัวมาเอกลัดทำเอาผ้าแค่มาอ่ะป่วยตัวไปถูกแค่มาเอาก็แค่ยาลาไปแค่ใจอยู่ด้วยเลยอ่ะสู้ดาวจีอุ้งเสียอ่ะอ่ะเต็นี่เอ๋ ชาซาเป็นคนอีกคนดูแลยายเสียงมีประมาณเจนทาวีทูเสียงยี่ยาเลยเสียงจ่าเลยยาเอ้ยถ้าทูสนาชาซาเป็นยังเป็นมาลุงซาจีทาวีอเมริกาเนี่ยลาไปเจ้าหน้าจีลีกาฮะตั้งแต่พัฒนาสิอีสิทานี่เข้ามาเยอะเลยมาชิลี่ไอส์บอยอยู่แคนาดาทูสบอยประมาณชิดานี่ดูดูทายก็ยาอุยตงลงเดินหน้าเข้ามาเยอะไปเลยมา แม่พี่เนี่ยเจ้าหน้าอยู่ด้วยสิเนี่ยทุกข์แค่มาเอาสาวอยู่ข้างซีแต่พัฒนาการยังไงลุงสาวลาป่าไปเสียสันเนี่ยผิวเหม็นสะดุดต้องบ่อยสาวยาวเนื้อด้วยลายทุกข์แท้มาทุกข์จะสว่างหรอเป็นสาวเองกางอาบะตีวัดแต่รัวจงชมีแล้วมาเจ้าเป็นงูกันเนี่ยลาป่าลายไม่มาผิวเอ๋เจ้าเสียอยู่ทุกปองไหมทุกอยู่ปองยังเอามาผิวสาวเลงอายุเสียทุนไทยเจ้าเสียสโลนิวด้วยยาย เชี่ยวผิวเขาสาวนั่นด้วยแค่มาสาวเลี้ยวลูซูลูเอยาวไหลไปแต่พัฒนาใหม่เสียจะก็มาอยู่อ่ะป่วยตัวไปพวกยังนั่งวิสัยนั่งเจ้าหน้าเสียมีอาการนั่งลงส่งยี่จ้าอยาวหลายใจตัวสีแดงจ้าไปยิ่งยาวจ้าทันใจตัวต่อยันน่ามาเอาไว้นั่งยันพงเหนียวอุกาวแหลมยาวพ่นหน้าใจปรีดาตียาจ้าเราเสียอาลงแต่มาทันใจในยาวจ้าผิวเนี่ยลาปลาลายไม่มาเลี้ยวไม่มาลายแบบเฉลี่ย เจ้าหน้าเชื่อมาตัวมาดูตีแต่ทาวอย่างเสียงมีบอกว่าไม่ยิ่งมีตาทายมวยใหญ่ชาซาเป็นกระต่ายธรรมะยิ่งตาจ้าทายไรเด้เจ้าหน้าเชื่อตัวซาเนี่ยละกูเนี่ยปีตัวมาเลยอยากไปเลยยันทายมาเชื่อเจ้าหน้าอยู่เลยบอกเลตินไรท์ทอทุ่งเส้นเนี่ยมั่วแต่ใจอาบีอ่ะทำแบบป่วยหน้าบีทุ่งเส้นมวยใหญ่ปกคุยทองอย่างทว่าไรใครมาจ้าหน้าเชื่อปรีตากาตัวต้องอยากกูอุกังงมีอ่ะอยู่ที่ปีไรใจ ปัทมาซงทลาตุมาลุงสาวเปมีขณะกูชุดเสกโกมันน่าจะไหนเตะสาวลายาผมไหมตัวเอ็งจีไม่ใช่อายุปีเต่าพอบยานี่ตัวต่อแล้วหมามุ้ยเซนลี่อยู่ปันนี่เชี่ยวหมามุ้ยเอี่ยนเนี่ยโชว์ลูทายทิ้งกาบงพันนาวายจูดายเนี่ยชินาวิเศษนั่นเลยเลเบนจีปันนี่ละมังนุมาร์เซมิโยดุยเชี่ยเอ็กขยายอยู่ทูดายเอ็งจีลงที่พี่เปมีข้าเอาเปล่าหรอ พ่อไม่บอกตั้งอยู่วิสัยทุนาเลดก้าว่าภายในผู้อุดยาวทลายลุงซาจิมาไล่ละว่าจะอยู่เพียงมีเอซีสว่าเช่าไล่นอกจากเดียวกันหรอนี่ยากูลงเนี่ยจะเลือกแต่มาไปแต่เสียใจเจ้าบุกเดียวยาวไล่ตู้ต้องยาวว่าจังนั้นเสียงตัวใจพี่เนี่ยน่าตีที่ยาไล่เด็กข้ามาปรีตกะทำไมเลี้ยบอยู่ไล่ไปอ่ะอายุตีปีเลยทุบกูอีต้องยาวว่า รู้ว่ามีเอาขายเย่ปัญญาเชนโชคจีวิพิจารณ์ทุกตัวว่าเจ้าหน้าเชนตุสานามาจึงยิ่งสอยยาไล่เด็กขามาเอาไว้ยองเหนียววิเศษนั่นใครได้ชูทุสัยตัวยาวด้วยทุจ้าไล่กระทำเหนียวชาไปเลยเจ้าหน้าเชนตุสาตัวมาหนุนยันนั่นเป็นผักกุ้งยาวไล่เด็กขามาเสียมีด้วยตะขาก่อยมังเต็งทับบ่อไล่จะแสดงมาปรีดาอันน่ะตะขาบอดกัวป่วยลาวิอ่ะหูยองนั่นเนี่ยหูยองนี่วิทายเจ้าหน้าเชนขันดารุเลยมา ลุงสาวปุ่งยาเด็กลูกปุ่งลีเดียวก็จูเรียนเด็กด้วยวิ่งเข้าสาวไล่ถ้าเช่นอย่างนี้ลาบี
အကျဉ်းပွားနဲ့ရောက်နေရောက်တဲ့ဆောင်ဟာမျက်နှာပြက်သွားတယ်။လူပူလေးကရှောင်းတဆောင်ရဲ့အိမ်တော်ပါတပည့်လေးတွေနဲ့ဂျွန်ရှိုင်းလို့ခေါ်တဲ့လူပူလေးဖြစ်နေတယ်။ကရင်ဘိုးဆန်တဲ့လူပူလေးတော့လොမြောက်သွားပြီလို့မှတ်ယူထားရမှာရုတ်တရက်လူပူလေးရောကြောင်နဲ့ရှင်တို့အလယ်မှာတွေ့ရတော့ရှောင်းတဆောင်မှာခယူးနာတက်ပြီးတော့မျက်နှာပြက်သွားရတယ်။စုံတော်ကြီးဦးစင်ရောင်နဲ့စာတင်ပူမောင်တို့မှလည်းတွေ့ဝေနေကြတယ်။ကြောင်နဲ့ရှင်သူစာလွန်စွာမဲနဲ့ပင်မှန်းဖီနေတဲ့လက်ရဘက်ကကြောင်နဲ့ကြီးကိုယူရပိုက်ထွေပြီးသူမရဲ့လက်ရလက်တန်းပေါ်လက်ကိုအသာတင်ပြီးတာမန်လူနားလေချင်မပြုတ်နိုင်တဲ့စကားပြောပြီးတော့အမိတ်ပေးလိုက်တယ်။ဒုတိယခမ်းမဆောင်ကအဝိနဝိရှင်သူစာလေးရောလှုပ်ရှားပြီးပထမခမ်းမဆောင်နဲ့ဝင်မို့ရောက်တဆောင်ရှင်ကျေးစွာပြောဆိုလိုက်တယ်။ရောက်တဆောင်လည်းပထမခမ်းမဆောင်နဲ့ဝင်သွားတယ်။စုံတော်ကြီးဦးစင်ရောနဲ့စာတင်ပူမောင်တို့မှလည်းရောက်တဆောင်နဲ့အတူလှမ်းရတယ်။နောက်ကကြောင်နဲ့ရှင်သူစာခိုင်းရဲ့ထူးလေးနဲ့လေးသိရောအဖွဲကထက်ချက်ပါလာတယ်။ကြောင်နဲ့ရှင်သူစာခိုင်းရဲ့ပညာရှင်၃ယောက်ဟာရောက်တဆောင်ကိုစူးစိုက်စွာကြည့်လိုက်တယ်။ရောက်တဆောင်ကကြောင်နဲ့ရှင်သူစာရဲ့ကလထိုင်နာကိုကနိုင်တမညာနေရာကိုကပ်ပြီးရောပြုံးပြလိုက်တယ်။ရှောင်းလဆောင်ရဲ့တင်းငင်ခန့်ညာလာတဲ့အပြုံးဟာခမ်းမဆောင်ရှိကြောင်နဲ့ရှင်ခိုင်းသားတို့အရေးဝယ်ကြရရိုက်ခတ်တဲ့ကြောက်ဆောင်တွေလိုဖြစ်နေတော့တယ်။စုံတော်ကြီးဦးစင်ရောကကြောင်နဲ့ရှင်မရဲ့နောက်မှာရှိရဲ့အလနဲ့ဖေဟာရုပ်ထုလက်ရအောင်အေးဆေးစွာကြည့်လိုက်တယ်။ကြောင်နဲ့ရှင်သူစာလူသူတော်ရောင်တဆောင်စူးစူးဝါးကြည့်လိုက်တယ်။ရှောင်းတဆောင်ကလည်းတုတ်ပြန်ပြီးရောကြည့်လိုက်လေ။ကြောင်နဲ့ရှင်မရဲ့စင်မြင့်နာအဆောင်တကားတခုပွင့်လာပြီးတော့လှပတဲ့မိမချော့တရားကဝုတ်ရုပ်နှစ်ကိုဝတ်ပြီးလက်မှာအနီရောင်အလေးကြီးတခုကပ်ပြီးတော့ကြောင်နဲ့ရှင်သူစာနဲ့ကြောင်နဲ့ရှင်ခိုင်းရဲ့ပညာရှိတောင်ရောက်ထိုင်နေရာရှေ့တက်တဲ့ကိုရောက်လာပြီးကြောင်နဲ့ရှင်မရဲ့ရှိမှာဒူတဖက်ထောက်ပြီးထိုအနီရောင်အဝတ်လေးကြီးကိုဖြန့်ပြီးကြည်လင်ပြက်သားတဲ့လေတန်းနဲ့ရှားစဝေးသားတွေကိုရှေးမောက်တွင်ချင်းလေးသိရောရဲ့အစီရင်ခံစာလို့ဖတ်လိုက်လေခမ်းမဆောင်တဲ့ရှိပရိသတ်ခိုင်းတာအားလုံးဟာလွန်စွာငြိမ်သက်ပါလေရဲ့ပညာရှင်ဆရာကြီးတော့ရောက်ပါအစဉ်ခန်းစာဖတ်သူစီရောအိန္ဒြေနဲ့ကြည့်ပြီးရှေးဆက်ဖက်မဲ့အစဉ်ခန်းစာကိုနားဆွင့်နေရဲ့ကြောင်နဲ့ရှင်သူစာကရဲ့ရှင်သူတော်နံပါတ်၁ဖြစ်ပေရဲ့ပြတိရှဘုရင်မရဲ့ဘွဲတစိတ်ရော်ရတဲ့လူသူတော်ရောက်တဲ့ဆောင်ဖွဲ့ခံလူအမြီမောင်ပချန်နဲ့ငွေတလွယ်နဲ့စုကျင်းငွေရမြန်မာနိုင်ငံစုံတောက်ကျော်ရဲ့ဦးစင်ရောတပိစာတင်ဘူးမှာရောက်တဲ့ဆောင်ရဲ့တပိလူပုလေးဖြစ်တဲ့မောင်းကုတ်လူမျိုးမျိုးနဲ့ဝင်ခွန်ဆိုင်တော်ကြောင်နဲ့ရှင်သူစာရှေးမောက်ကိုစင်းလိုဝါစင်းခြေလိုဝါခြေရာဇဝေသားတော်စင်ရအပ်တဲ့အတိုင်းပြုလုပ်ဖို့တော်ကရင်တင်တိုင်းတော်အတွင်းမှာလင့်စင်ထိုးပြီးကျွန်တော်မျိုးတို့ရဲ့လှုပ်ဝက်တမှုတရမြေအောက်ခံရဲ့လှုပ်ရှားမှု၎င်းရှောင်းတဆောင်နဲ့စုတ်ထောက်ကြီးတို့သည်ထောက်လန်းနေစဉ်အထောက်တော်ရှင်သူစာနံပါတ်၄ရဲ့ဖော်ထုတ်မှုရာကျွန်တော်မျိုးကိုယ်တိုင်မိမောက်စင်ပြီးပြူမင်းတို့ရဲ့တက်အပ်တဲ့လေးတီရောပစ္စည်းအတတ်နဲ့အရှင်လက်လက်ရာဖန်ဆီးခဲ့ပါတယ်။ကရင်မိုးစိုးဘိုးဆန်ကထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။ဒါကြောင့်ဘိုးဆန်ကိုအောက်ပါကျောင်းနဲ့ရှင်သူစာရဲ့လေးတီရောတွေကလိုက်လံလုံးကြံလျက်ရှိပါတယ်။စင်လာထုံးလန့်အရာကျောင်းနဲ့ရှင်သူစာရဲ့ရန်သူတော်တွေရောနေကွယ်ရင်ကားစင်တင်ပြီးကြက်ထိုးပူတိုက်လေသားမြက်ကိုလွန်ပူနဲ့ဖောက်ပြီးဝမ်းဥသားနဲ့သဲချည်ရီတို့လင်းတဖူမတော့ညစာကြေးမြဲဖြစ်ပါတယ်။ဤကိစ္စမှာဖန်စီမိခဲ့သူရောင်တဆောင်နဲ့စုံထောက်ကြီးတော်ဟာတာမန်ပုဂ္ဂိုလ်တွေမဟုတ်ပဲသူရဲ့အဆင့်ဝင်အရေးအချင်းပြည်စုံသူတွေဖြစ်ကြော့တော်ကြီးဝင်ပုံနဲ့တိုက်သက်စီချာလေးတိတော်ဝင်ခင်မောင်သူတော်အစဉ်ခံလျက်ရှင်သူတော်ရောသခင်မပနာဆက်ပါကြမောင်သူတော်တင်တိုင်းတော်ထုံးနောက်မှာတော့ကြောင်နဲ့ရှင်သူစာကိုယူသေးရဲ့အမူအရာနဲ့ယူသေးပေးပြီးခမ်းမစာကပြန်လဲပြီးတော့အတွင်းဆောင်တကောင်ပြန်လဲဝင်ရောက်သွားတယ်။မကြခင်မရှိမနှောက်ပါပဲ။ဝင်းရုံအနေနဲ့ချက်ဖို့အင်ကြီးရှိခတိပါသားအနေအားဝတ်ဆင်ထားတဲ့ခေါင်းပေါက်စာကိုပေါင်းထားတဲ့ယောက်ျားပြုတ်တယောက်ကရှင်ုံကော့ပြီးတော့ဝင်ရောက်လာတယ်။ကြောင်နဲ့ရှင်မဘက်ကိုလှည့်ကြည့်ပြီးတော့ဒူးထောက်ဥညွန်မီကျွန်တော်မျိုးဝင်ကင်းမောက်သူတော့ရှိတော်မောင်တို့ရောက်ရှိကြမှာတခင်မလေးလေးတိတော်ရဲ့အစီရင်ခံစားတော်ရာတခင်မလေးရဲ့အဆုံးအဖြတ်ကိုဆောင်ရွက်လှုပ်ဆောင်မှုအရင်အသင့်မှုကင်းတော်ဖွင့်မှုအသင့်ရှိကြမှာလို့လေးနဲ့တည့်ယူတည်တမှုနဲ့အမိန်နာခံလေးကျောင်းနဲ့ရှင်တပြင်းတစ်ခုကိုချလိုက်ပြီးတော့ကျိုးနဲ့ချီနောင်ထားတဲ့လူသူတော်ရောက်တဲ့စားကိုကြည့်လိုက်တယ်မိစင်အတိုင်းဆောင်ရွက်ဖို့လေးတိတော်မူတောင်းဝင်
Zhang Nishin to Sa, a mint good summer piana, the pin chavio, tangong bow, ten light day. Zhang Nishin to Sa, la webia, binashin yawale, yomi kong ye light day. Lady Wayne Mount to Roa, Zhang Nishima a meal, some yapo, two towniane, may yet need how ye light day. Zhang Nishima Lady or Mount to Roa, stella me so light day. Dipot the pion, name bin a mamma, tizen eque, doy wimpo, a taint or in it. ဒီနေရင်ပင်နေမှာခေါဆောင်ခဲ့ပြီးတော့တိုက်ပွဲတာတော့ပွဲထွက်စေလိုက်မမတခင်မှာအမေအတိုင်းလေးတရောဆောင်ပါမယ်လေးတရောမောင်သူတော်ထွက်ခွာပါပြီခမဆောင်နေခိုင်းသားတွေကလိုလိုရွာဖြစ်သွားကြတယ်တယောက်နဲ့တယောက်တီးတူပြောနေကြတယ်ဆောင်တဲ့ဆောင်နဲ့ဆုံတော့ကြည့်တော့ဆောင်နေရရှင်သူစားတွေကလေးလက်နဲ့တော့ဆောင်တဲ့ဆောင်တို့ချိန်ထားရကနေအောက်ကိုချလိုက်တယ်ဆောင်နေရှင်ခိုင်းသားလေးရောက်လာလွန်စွာကြီးမပုံရရ
Shaw the sound, Georgie Wawono, Jack Hajam, Boji Brigal, Nolin Samsani. Shaw the sound, do ya yaw, Bisibo, Kao Kayan Lipio, Bishoni Yawa, Loma Pishovi, Paya Tadwali, eh? Shaw the sound, so doji Usione, Pacongin Galapio, Usio Laka Jorio, P like de. Jopio de Chingalama, Yen Sanlia, Kamazone Winae. Wawu a poor never. Chingani, eh? Ching Pinia ta. Shall the Zama Jopia like Dow, Zamashi Mataba, a tattoo with the shitty machine lie. Shall the Zama, Lakota A come up, breathe the alo. Shall the Zama Jopia like Dow, the Yarore. Binashi Donyota, shall the Zama Gibio, and all Dwata. And all Dwala. Come Yaro, Zamashi Nilago. Ludro Yaw the Zama. Melita Luba Bailey. Shumasia yet the air. Money bout short home Jopia at the barbe. Jima lai wawon po ya, kita ka pshabi ya, gozo ni kene, da wawon bako, lan lai. Wawon ya, siwa ta juwa neo, pshi pshi wene. Zang na jen gai da brita duwa, wawon yo, gongji oba bai li. Wawon ya, lun swa jima li ya, xiao za dong ta, kong de long ta dam yi mi ya, xiao da zang gu ya, dong sa lao twa re. Lun swa me mong ne mui mi yu ya, kena gu bwa, nga lima jja jau shi me lu ka me ya bi. Lawine and Lateri Maro, Jima lie. Zanashi do sai, Pinashi don yale. Indriyane, Taiwo, Jinie. Zanashi do sa, Shouta sao, Pionsi si jilie. Wawo ya, Najin doraja, Tereza, lightly. Shouta sawa, goes only to Wilema. Pian doma catalo, Shoutin, compian dunny. No so maro, Wawo ya, Quile tadali, or eh? Lady Owen, Mounturoa, Zanashio, Legibio, a male sally. Zanashima, Matayapio, La Gabia Libi. Nay, a maid of Sundia Miamate, a jink come when she see ya. Zanashin dosa, A. C. A. Litane, Zanashin Kaidaro, a maid baby, or Dumay Galatina, my she, Kansi Nine, we boy out the garter shilly, a twin sound when your dolly or eh? Zanashin Lady Yorua, Liga Ogu Tabi, Unubio, a main again like that. When came out to roar, do your donation we owe you. But Demi, shall the sound wait till I day? Shall the sound, but call don't be like day. Donation do sigh, pinna shee in it, a yopian tanny pinna shee ya. Shall the sound gibio, pion don't do lowly, eh? Ludro yaw the sound, eh? Along gibio, pion like day. A yopian pinna shee you, jimmy a car, pion yanny shee lily, eh? A danny yaw, twatware. Tinima disappeared, shall the sound it, zonation to Sasa Salelia. Do dear Bauna simply tire, breathe the alum to Sutomarish, eh?